အားလုံးပဲမင်္ဂလာပါကျွန်တော်ကတော့အောင်စီပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြန်လည်ပြောပြပြီးသွားမှာကတော့ငါးနှစ်အရွယ်ကလေးကိုပထွေးဖြစ်သူမှဖုံးရင်းကျောင်းမှသွားပြစ်ခဲ့တာကိုမိခင်အရင်ဖြစ်သူကသူ့ယောက်ျားဖြစ်သူပထွေးဘက်ကကာကွယ်ပြီးကလေးကဆိုလို့လိမ္မာလာအောင်ယောက်ျားဖြစ်သူကဖုံးရင်းကျောင်းမှခဏသွားထားခဲ့တာလို့မိခင်အရင်ဖြစ်သူကပထွေးဘက်ကကာကွယ်ပြောဆိုပြီးခဲ့တဲ့ထိုင်းနမည်ကြီးတဲ့ရင်ကိုကျွန်တော်ပြန်လည်ပြောပြပြီးသွားမှာပဲဖြစ်ပါတယ်ဖြစ်စဉ်မှာတော့၅လပိုင်း၆ရက်နေ့ကထိုင်းတည်င်းနေမှာဖော်ပြလာတဲ့ထိုင်းနိုင်ငံစမူပရကန်မြို့မှာရှိတဲ့ဘုံကြီးကျောင်းတစ်ခုမှာအသက်၅နှစ်အရွယ်ကလေးကိုပထွေးဖြစ်သူမှာဆိုင်ကယ်နဲ့ခေါ်လာပြီးဘုံကြီးကျောင်းဝင်းထဲမှာရှိတဲ့အိမ်ဒါနာမှာကလေးကိုအဝတ်ထုပ်တစ်ထုံးနဲ့ပစ်ထားပြီးဆိုင်ကယ်မောင်းကထွက်သွားခဲ့ပါတယ်။ကလေးမှာတော့ဘယ်မှသွားမတက်တာကြောင့်ပထွေးဖြစ်သူပစ်သွားခဲ့ပြီးနောက်ပိုင်းမှာဗိုက်ဆာလာလို့ပတ်ဝန်းကျင်မှာရှိတဲ့သူတွေစီမှာရေနဲ့စားစရာတွေတောင်းစားခဲ့ပါတယ်။ပဝင်ချင်းကလူတွေကလည်းအဝိထုပ်တထုံနဲ့လူမမဲ့ကလေးလေးကိုတွေ့တဲ့အခါမှာတော့အားလုံးကဝိုင်းတနာကြပြီးရေနဲ့စားစရာတွေကြွေမွေခဲ့ပါတယ်။နောက်ပြီးကလေးရဲ့ပုံစံဟာမျက်နှာငယ်လေးနဲ့အဝိထုပ်တထုံကိုပိုက်ထားတာကြောင့်ပဝင်ချင်းကလူတွေကစွန့်ပစ်ခန့်ထားရတဲ့ဆိုတာကိုယိမ်မိခဲ့ပြီး၅နှစ်အရွယ်ကလေးကိုမေးမြန်းတဲ့အခါမှာတော့တာလီပြောတာကအဖေကတာကိုဒီမှာလာပြစ်သွားတာလို့ပြောပါတယ်။အဲနောက်ပိုင်းမှာတော့ပဝင်ချင်းကလူတွေကဖုန်းရင်းကြောင်းဝင်းထဲမှာရှိတဲ့ CCTV မှတ်တမ်းကိုကြည့်တော့၅လပိုင်း၃ရက်နေနေ့လယ်၁၂နာရီလောက်မှာကလေးရဲ့ပထွေးဖြစ်သူမှာ၅နှစ်အရွယ်သားလေးကိုစိုက်ကဲအနောက်မှာတင်ပြီးဘုံကြီးကျောင်းထဲကိုဝင်လာတာတွေ့ခဲ့ရပါတယ်။အဲနောက်ပိုင်းမှာတော့ပထွေးဖြစ်သူဟာ၅နှစ်အရွယ်သားလေးကိုဘုံကြီးကျောင်းဝင်းထဲမှာရှိတဲ့အိမ်ဒါနာကိုခေါ်သွားပြီးအဝိထုပ်တထုံနဲ့ကလေးကိုပစ်ပြီးတယောက်ထဲစိုက်ကဲမောင်းပြီးထွက်သွားခဲ့ပါတယ်။တာလီမှာတော့ပထွေးဖြစ်သူသူ့ကိုပြစ်သွားတာကိုဘာမှနားမလဲပဲထိုင်ကြီးနေခဲ့တာကို CCTV မှတ်တမ်းမှာစိတ်မကောင်းစွာတွေ့ခဲ့ရပါတယ်။အဲနောက်ပိုင်းမှာတော့ပတ်ဝန်းကျင်ကလူတွေကတပ်ဆိုင်ရာကိုအကြောင်းကြားခဲ့ပြီးတပ်ဆိုင်ရာတွေရောက်လာတဲ့အခါမှာတော့ကလေးရဲ့မိခင်ကိုခေါ်ယူကစစ်ဆေးမေးမြန်းမှုပြုလုပ်တော့ကလေးရဲ့မိခင်ပြောတာကကလေးကိုသူမတို့လင့်မယားနဲ့နေဖို့အမေအိမ်ကသွားပြန်ခေါ်လာတာတစ်နှစ်လောက်ပဲရှိသေးတယ်။ကလေးကပြောစကားနာမထောင်ဘူးအရန်ကိုဆိုတဲ့နောက်ပြီးသူမယောက်ျားကလည်းကလေးကိုဖုန်းကြီးကျောင်းမှလာပြစ်သွားတာမဟုတ်ဘူး။ကလေးကအရန်ဆိုလို့လိမ့်မသွားအောင်ဖုန်းကြီးကျောင်းမှခဏလာထားတာဖြစ်တယ်လို့ကလေးရဲ့မိခင်ဖြစ်သူမှသူ့ယောက်ျားပထွေးဘက်ကကကွယ်ပြီးပြောဆိုတာကိုတွေ့ခဲ့ရပါတယ်။ဒီလိုနဲ့ပထွေးဖြစ်သူကလေးကိုလာပြစ်တဲ့အချိန်ကိုတွေ့တယ်မျက်မြင်သက်သေပြောပြတာကနီးလေတုံးကကလေးကိုကလေးရဲ့ပထွေးဖြစ်သူကဖုန်းကြီးကျောင်းဝင်းထဲမှရှိတဲ့အိမ်ဒါနာကိုဆိုင်ကယ်နဲ့ခေါ်လာပြီးအိမ်သားတွေကိုအရှိကဝင်သွားတယ်ကလေးကလည်းအနောက်ကနေလိုင်းဝင်သွားတယ်အဲနောက်ပိုင်းမှာကလေးရဲ့ပထွေးဖြစ်သူဟာသူ့တယောက်ထဲထွက်လာခဲ့ပြီးကလေးကိုအဝေးထုပ်တထုံနဲ့ပြစ်ပြီးဆိုင်ကယ်မောင်းပြီးထွက်သွားခဲ့တာဖြစ်တယ်လို့မျက်မြင်သက်သေတအူမှပြောပြပါတယ်နောက်ပြီးကလေးဟာသူ့ရဲ့မိခင်ကိုတွေ့တဲ့အချိန်မှာလည်းကလေးရဲ့မျက်နှာပေါ်မှာပျော်ရွှင်တဲ့အရေးအယောင်ကိုမတွေ့ရပဲကလေးရဲ့ခန္ဓာကိုယ်မှာဆိုရင်လည်းမိခင်ဖြစ်သူရိုက်ထားတဲ့အရှိုးရတွေကိုတွေ့ခဲ့ရပါတယ်နောက်ပြီးကလေးကိုကူညီပြီးတဆိုင်ရာကိုအကြောင်းကြားပေးခဲ့တဲ့ပတ်ဝန်းကျင်ကလူတွေကကလေးရဲ့မိခင်ကိုအခုလိုကိုယ်သာသမီကိုတာဝန်မယူပဲပြစ်ချင်နိုင်ပြေရိုက်ချင်နိုင်ရိုက်တယ်ဆိုတာဟာဥပဒေချိုးဖောက်တာဖြစ်ပြီးဒါမျိုးလောက်ရဟာထောင်ကြားနိုင်တယ်လို့ကလေးရဲ့မိခင်ကိုဝိုင်းဝန်းသတိပေးခဲ့ကြပါတယ်။လက်ရှိမှာတော့တပ်ဆိုင်ရာကကလေးရဲ့မိခင်ဖြစ်သူဟာကလေးကိုမဆောင်ရှောင်နိုင်တာကြောင့်ဆက်လက်ပြီးကလေးကိုတပ်ဆိုင်ရာဘက်ကကြီးစုဆောင်ရှောက်သွားမှာဖြစ်တယ်လို့ထိုင်းသတင်းမှပြောပါတယ်။